69ချိန်မြောက်မြမရုပ်ရှင်နေ့အခမ်းအနားနဲ့54ချိန်မြောက်ရုပ်ရှင်တက်ကြီးပူဇော်ပွဲကိုလာမယ့်အောက်တိုဘာလ13ရက်နေ့မှာနှင်းစီကုန်းဘိုးဘွားရိပ်သာမှာပြုလုပ်သွားမှာဖြစ်တယ်လို့သိရပါဗျ။ဒီပွဲကိုမကြာမီကရွေးကောက်ဖွဲ့စည်းထားတဲ့ရုပ်ရှင်အစည်းအရုံးအမှုဆောင်တဲ့အဖွဲ့နဲ့အမှုဆောင်ဟောင်းအဖွဲ့တို့ရဲ့ပူးပေါင်းဆောင်ရွက်မှုတွေနဲ့ပြုလုပ်သွားမှာဖြစ်ပါတယ်။ဒီမြမရုပ်ရှင်နေနဲ့ရုပ်ရှင်တက်ကြီးပူဇော်ပွဲဟာမကြာမီကမှဖွဲ့စည်းလိုက်တဲ့ဥက္ကဋ္ဌဦးစင်ဝိုင်းဦးဆောင်မဲ့မြမနိုင်ငံရုပ်ရှင်အစည်းအရုံးအမှုဆောင်တဲ့အဖွဲ့တက်ရောက်ပြီးပထမဆုံးအကြိမ်ကျင်းပတဲ့ပွဲဖြစ်ကအမှုဆောင်တဲ့အဟောင်းတို့ရဲ့ပူးပေါင်းလှုပ်ဆောင်မှုတွေကိုမြမနိုင်ငံရုပ်ရှင်အစည်းအရုံးဒုဥက္ကဋ္ဌ1ဦးဝေးကျူလေးကအခုလိုပြောပါတယ်။ဟုတ်ပဲပြီးတယ်ဟိုတဲ့ကိုသေးတို့ခြေတဲ့ပူးဆောင်တွေကပထမလူဟောင်းတွေကဇာတိဟောင်းကိုလှုပ်ထားပါအခုစီးပြီးတော့ဒါမှသူတို့လည်းဆက်လုပ်လို့အဆင်ပြေမယ်အဲဆို။ဒါဆိုအရင်တော့ဆို2လလောက်ကျူလောက်ရတာလေ။ကိုကြတော့ဟိုရက်ကလေးအခုရပိုက်ဟို10လောက်အတွက်မှလုပ်ဖို့ဆိုတော့မလွယ်ဘူးလေ။ဒါတွေကအခုဒီမှာရှိတဲ့ဆေးတို့ဘာလို့ဆိုတာအရင်တော့ကမိုးဆောင်လေးဖြစ်တဲ့ဒေါ်တူတို့ဘာလို့ဒါအလူခံပေးထားတဲ့ဟာလေ။အဲ့လိုပဲဘွေလူခံတာလည်းဒီမှာရှိတဲ့လူတွေကအလူခံရတဲ့လူတွေကဝင်လာတဲ့လူကိုအလူခံအဲ့ဒါပြောနေရှိတယ်။အဲ့ကြောင့်လို့တော်တော်များများဟိုရှေ့ကျူလုတာတော့ကျူလုထားတော့ပြီ။ဟိုမိုးဆောင်တစ်ဖြစ်ဒီတခါလွှဲပြတဲ့ခါကျမိုးဆောင်တစ်တွေကလည်းအဲ့ဒီပုံမှာသူကဆက်လုပ်သွားတာပေါ့။ဥပမာဆိုတော့နေရာအခက်အခဲဖြစ်တဲ့လို့ပေါ်ပါရတာမှလောက်တာတို့အဲ့ဒါတွေအကုန်လုံးကတော့ဒါဟိုနောက်ပိုင်းအခုဆက်လုပ်နေတာပေါ့အဲ့တော့ဟိုဒီမှာရုပ်ရှင်ကိုရှိတဲ့အတွက်နေရာအခက်အခဲရှိတယ်အခက်အခဲရှိတဲ့အခါကျတော့ဒီပေါ်ပါရတာမှလောက်ရတယ်မြမရုပ်ရှင်နေဖြစ်ပေါ်လာပါကိုမြမနိုင်ငံရုပ်ရှင်အစည်းအရုံးဒုဥက္ကဋ္ဌ1ဦးအေးကျူလေးကအခုလိုပြောပါတယ်အကြီးပုဇော်ဝဲလောက်တော့ကြာပြီရုပ်ရှင်နေဆိုတာကတော့ဟိုအဖို့တော်ကတော့ရုပ်ရှင်နေတဲ့အတွက်မလုပ်ဘူးဒါပေမဲ့ဒီရုပ်ရှင်စိန်လို့တပေပြီးတဲ့အခါမှာမြမရုပ်ရှင်နေဆိုတာ1920အောက်တိုဘာ23ရက်ဆိုတာအဲ့ဒီအနေနဲ့ရက်ကရုပ်ရှင်စတူဒီယိုကနေပြီးတော့ရုပ်ရှင်နဲ့ပတ်သက်တဲ့လက်ကားကြော်ကြားလေးပစ္စည်းတွေပေးတဲ့အထက်မှာပစ္စည်းတစ်ခုပါလာတယ်အဲ့ဒါပထမဆုံးမြမရုပ်ရှင်ပြစ်တာတဲ့သူရာဇကားရဲ့လက်ကားကြော်ကြားအဲ့ဒီလက်ကားကြော်ကြားလေးထဲမှာရတော့မှသူကမြမရုပ်ရှင်ကပထမဆုံးကဘယ်တိမှာယုံတင်လဲဆိုတာသိတာအဲ့ဒါ1920အောက်တိုဘာ3ရက်အောက်တိုဘာ23ရက်ဒီမှာယုံတင်တယ်ရောယစီဒီမှာယုံပါအဲ့တင်တဲ့အခါကျတော့ဩဒါပထမဆုံးမြမရုပ်ရှင်ယုံတည်ပြတာနေဘူးအဲ့ဒါဒီကိုမြမရုပ်ရှင်အဲ့ဒါလူကြီးတွေပေါ့တေချာသွားတဲ့ကအဲ့ဒီနောက်ပိုင်းကိုအောက်တိုဘာ23ရက်ဆိုတာတောက်လျှောက်မြမရုပ်ရှင်နေရောတက်ကြီးပူဇော်ပွဲပူတွေ့ခြင်းပါလက်ရှိမှာတော့ကရော့ခန်တက်ကြီး162ယောက်ရှိပြီးဆေးဝါးတွေနဲ့အလူငွေတွေကိုအလူရှင်တွေထံကနေကောက်ခံနေကြရလို့သိရကနေမှာမလာရောက်နိုင်တဲ့တက်ကြီးတွေအတွက်လူရမ်းမှုတွေကိုတွားရောက်ပြုလုပ်သွားမယ်အကြောင်းကိုအခုလိုပြောပါတယ်မန္တလေးကတက်ကြီးတွေဒီမှာပါတယ်မလာနိုင်လာနေတော့မန္တလေးရည်ပြည့်ရုပ်ရှင်ဟာကိုစော်မြင့်ဆိုတာရှိတယ်ကိုစော်မြင့်ကတက်ကြီးပူဇော်ပွဲဆိုတော့မြင်လာတယ်လာတဲ့ခါကျတော့သူကပြန်လို့ရှိရင်သူ့အဲ့မန္တလေးကရုပ်ရှင်ပြည်သားတွေအတွက်ကိုပါအဲ့ဒီလူတွေကိုတခါတည်းကပစ္စည်းတွေကိုဝေရောထည့်ပေးလိုက်တယ်သူကပုံမှန်လိုက်ကတော့အဲ့ဒါပုံမှန်လို့တော့ဒီနေ့မှာတော့ကွယ်လွန်သွားတဲ့ရုပ်ရှင်တက်ကြီးတွေရှိသလိုထတ်တိုးလာတဲ့သူတွေလည်းရှိတယ်လို့သိရကကရော့ခန်လျှောက်ထားသူများထဲကနေကရော့ခန်စီကန်းချက်များနဲ့ကိုက်ညီမှုရှိတဲ့သူတွေကိုရွေးချယ်ကပူဇော်ကရော့သွားကြမှာဖြစ်ပါတယ်